ไปก็เลยตลอดได้ยาบาเลยตลอดได้ยาบาเลยอ๋อดาอีก็จ้ะโหติขะซาก็တော့ป่ะเนาะอ๋อดีโลบาเว้ยบ่สุบิ่มแหละบิ่มแหละโหดิติติจังจาละไอ้เฉยมาจ้ะတော့ดิโหโคနိုင်ငံတစ်ခုเลยแหละဖြစ်တာလဲຫມົກບໍ່เนาะတကဘာလုံးဖြစ်တာဒါကြီးကကက်ဆိုးဆိုတော့လေဒီဟာလေးဟိုအမှတန်ဝေကားတွေကဘာတွေရလဲဆိုတော့လေဟိုရှိနေတဲ့အချိန်မှာပေါ့နော်ဟိုတန်မိုးပို့ပြီးထားမှာဆိုတဲ့အရာတွေပြီးလို့ရှင်အမြဲဥဆိုတဲ့အရာတွေပေါ့အမြဲအဲ့တော့ဒရင်နေနေဆိုရင်တော့ဒရင်ကအခုရှိနေတဲ့အချိန်မှာအကောင်းဆုံးပေါ့နော်ဟိုစိတ်ကြဆိုလို့ရှင်လေစိတ်တက်ကအစားလေမှန်တမ်းပြန်တော့ဟိုတော်တော်လေးပြောင်းသွားတယ်အခုဟိုဇင်းဆိုလို့ရှင်ဟိုမိဘနဲ့ကိုကဒီလိုဟိုအတူတူနေရမဟုတ်လေခွဲနေရတဲ့လူဖြစ်တော့ဒီအဲ့မှာဟိုမိဘတွေပေါ့နော်တကြီးရွယ်တွေဟိုပို့ပြီးတော့ဂယူးပို့ပြီးတော့စိုက်ဖြစ်လာတယ်အခုဆိုလို့ရှိရင်လေဟိုကိုရီးယားမှာတရားဟိုငငယ်ရွယ်ကသိပ်ပြပြဿနာမရှိဘူးသူတို့အတွက်ပေါ့နော်ဆိုတဲ့ဟာမျိုးကိုပို့ပြီးတော့စိတ်ထဲမှာဖြစ်ပေါ်မှန်တိုင်းပြန်နှမျောတာပါတမီးရယ်နော်ဒါပေမဲ့အခုချိန်ဆိုလို့ရှိရင်မင်းတို့တွေကဒီကဘာကြည့်လို့ဟိုပလန်ဆွဲရပြီးပြီးလို့ရှိရင်အလုပ်တွေဘယ်လိုမျိုးလုပ်ရမလဲပေါ့နော်အဲ့ဒါတွေကပြောရှင်ခေါင်းလေးစားပြီးဟိုတော့အဲ့အတွက်ပါဒါပေမဲ့အခုကကြာအဲ့ဒါတွေကလည်းမရှိတော့အခုကတော့ဘာတွေလုပ်ဖြစ်နေလဲဆိုတော့ဗောနော်အဓိကလည်းဒီကိုအလုံးနဲ့ပတ်သက်တာတွေကိုလည်းပို့ပြီးလေးလာဖြစ်တယ်ပြီးကြဟိုစာအုပ်တွေဖတ်ဖြစ်တယ်ဗောနော်အဓိကကလေစာအုပ်တွေဖတ်ဖြစ်တယ်ပြီးကြလည်းအဲ့လိုမျိုးပေါ့ဟိုအဓိကအဲ့ဒါတွေလုပ်ဖြစ်တယ်အိမ်ကိုပို့ပြီးတော့ဂယူးဆိုက်ဖြစ်တယ်အဓိကအရင်းအားလေးဟုတ်မိဟုတ်ဘယ်မှာပွဲစီနော်ဘယ်မှာပွဲစီလင်းတို့ရဲ့လုံးဝအထင်ကြရပဲဟိုဘယ်လောက်ထိယူလဲဆိုတော့ပါတော့ပွဲစရ၄ရက်၄ရက်ရှိလို့ရှိရင်ဟိုအင်းကြီးအဝယ်စားအစားအဲ့လိုမျိုးလင်းတို့တေးသေးချာစီစဉ်ပြီးအဲ့လိုမျိုးသွားတာပေါ့နော်အဲ့ဒါကတော့အဲ့သတင်းကျအမှတ်တရဆိုတော့အဲ့ဒီလည်းမတော့ပွဲစီပေါ့အသက်ရရလာတဲ့အချိန်မှာလေအပျော်ပါတော့နည်းနည်းပိုနေလာပေါ့နော်ဒါပေမဲ့လင်းတို့ကျတော့ကံကောင်းတာကွာကျတော့ကိုလုံးနေတဲ့ဟိုအလုတ်ကကျတော့ဒီလိုဟိုပြောပါနဲ့ပတ်သက်တဲ့အလုပ်လိုပဲပြောရမှာပါဒီလိုပွဲလန်းတပင်းနေရှိတယ်အဲ့မှာကိုကလိန်ရတယ်ဆိုတော့ကိုအတွက်ကတော့အရန်နေသွားရတော့မဟုတ်ဘူးဒါပေမဲ့အဲ့လိုပဲကိုရဲ့အပြော်ကတော့ဟုတ်အလုပ်လုံးနေနဲ့ရတယ်ပဲပြောရမှာပေါ့နော်သူများလက်ဆန်တော့ကံကောင်းတာအရန်ကြီးပျောက်ပြက်သွားရတာမဟုတ်ပါဘူးဒါပေမဲ့ကိုရဲ့ဒီလိုပတ်ဝန်းကျင်ကိုရဲ့ဒီလိုဟုတ်အတိုင်းဝိုင်းရလဲဒီကရာဒီထဲမှာပဲလုံနေတာဖြစ်တော့လေအရန်ပျောက်ပြက်သွားရမှာဒီလိုပဲဟုတ်ဟိုလုံးလုံးရင်းနဲ့ပဲရှားတာပေါ့ဒီနေ့ TikTok ဆော့ရတာတော့ကိုကတော့လေအဓိကကတော့အမှန်တမ်းပြောရင်တော့ဟိုတေချာလေးဆော့ပြတယ်ဆိုရင်အိမ်မှာကိုကအခုကာလမှာတော့လေကိုကဒီလို breakout loop တိလို့လေးလာရင်ဘာလို့လဲကိုပြင်ကြည့်ရပြင်ကြည့်ရင်းနဲ့မှဒီ makeup ကိုအဓိကကိုဖျက်မှာနှမျောလို့ဆော့ပြတာပေါ့အဓိကကလေကိုကတော့ဟို TikTok ဆော့လည်းအမှန်တမ်းပြောရင်အခုမှဆော့ဘူးတာပေါ့နော်အရင်ကလည်းမဆော့ TikTok နဲ့ပတ်သက်ပြီးတော့လူငယ်တွေဆိုရင်တော့အမှန်တမ်းပြောရင်တော့လေဘယ်လိုပြောရမလဲပြောဖို့ကောင်းပါလေ तू ကတော့ဒါကတော့ကိုသုံးတန်းရင်တော့လေကိုအတွက်ကောင်းလို့တောင်းကျိုးတွေအများကြီးရှိရပါတော့ကိုမသုံးတန်းရင်တော့လေဒါတွေကတော့ဟိုဆိုးကျိုးတွေလည်းအများကြီးရှိရတဲ့ကြောင့်ပေါ့နော်ကိုကကိုသုံးနေဆိုလို့ရှိရင်လေဟိုစင်စင်ညင်လေးနဲ့ပေါ့နော်ကိုကလည်းကိုသုံးပါလို့ပြောချင်ပါတယ်သမီးဟုတ်တတိချာချာရုပ်လိုကြီးစင်ဟိုစီစဉ်ပြည့်ဆွာတော့မဟုတ်ဘူးသမီးသူတတဆွာတာမှန်တယ်ပြောတယ်အရန်တော့ပင်မန်းတယ်ဟိုအရန်ပင်မန်းတယ်စာလေးဟိုဘယ်လိုပြောမလဲဟိုသေးချမ်းစီစဉ်လို့ဆိုပေမဲ့လည်းပေါ့နော်ဒီဟိုကို့မှာရင်းဆော့မယ်ဆိုလို့ရှိရင်အရင်ကတော့မစီစဉ်ဘူးဒါပေမဲ့ကို့ဘေးနားမှာရှိရလို့အစွဲလွဲနဲ့ပဲဆော့လိုက်တာအဓိကဆော့ရဲဆော့ပြီးတော့မှအဓိကတော့တချင်းရွေးချယ်မှုဆိုလည်းလို့ပဲလင်းတော့ရင်းဆိုလင်းတော့ဟိုဟိုကို့သဘောကြကြတော့လည်းမျိုးဇလန်းလေးနဲ့အဲ့လိုမျိုးကိုကလည်းဆော့ကျင်တာဒါပေမဲ့လေအဲ့ဟာကြတော့လေဆော့ကြည့်ရဒါပေမဲ့သူများဆော့တာပေါ့နော်ဟဲ့ဟိုတွေ့တယ်ပေါ့ဆော့ကျင်တယ်ကိုယ်တိုင်ဆော့တော့လေမလွယ်ဘူးအရန်ခတ်တာသူကလေခတ်တော့အဲ့လေအဲ့အရာကြီးမဆော့ပြတော့ကိုကတော့ဟိုလွယ်တဲ့ဒီလိုသချင်းလေးတွေပဲပေါ့ဆိုဆော့ပြပါရဲ့သမီးရောတရားတော့ပေါ့နော်အေးဟိုပါဒီနိုင်ငံကြီးနဲ့ဒီလိုရွေးကောက်ပွဲနဲ့ပတ်သက်ပြီးဒီလိုနိုင်ငံကြီးရတာမှန်တယ်ပဲကိုကတော့အရန်တော့မသိဘူးသိရဲ့အရန်တော့မသိဘူးပေါ့နော်ဒီအဓိကအမေကိုချစ်တာပေါ့နော်ဟိုမသိဘူးအဲ့လိုမျိုးနိုင်ငံကြီးနေနဲ့ပြောပါဆိုတော့အရန်တော့လည်းနားမလည်ဘူးဒါပေမဲ့အဓိကကတော့ဟိုအမေစုကိုချစ်တာပေါ့ဟုတ်တယ်မြောအဲဆုံးဖြတ်ပြီးသားပါဗျဟုတ်အဲ့ကြောင့်အမေဟိုအမေရှိနေသေးတယ်တိမနာအမေပါပဲသူမျိုး